Balu Ola and Sanga Faron will show nine less to the Echa Tongyane. Faron ye Adaje Aneja with Bari Shimle, Pido Faron ye Buaga, Blue Lam less to the Ati Tonga Chair. Pray them ya Alome, Mikrava, Chanadu Ati MMA Chanagan, Piana Pido Chuzulai Pare. Ola and Sangaro, Lame, Sanawaila Satoyani Machima Dome, one price of Pian Wemagaro, poisoned the way Kasayabu Shinid up to be. Pioning in that fighter, Faron it to the Yamabe Pimpare. Lashi Chema Sui, Japan fighter Yushi Okamigo, Patama Achi, Letune, and Nagazatane Girajo. Champion Sune Nisan Nambuja, Nauta Nambori Lu and the Aura and San and Dine. Lame Bozingo, Tijabo, and Nayalayashi on Sons of Naima Dali. Champion Sugo Singapo, your man Nakama. Farongado, one championship, better way day, and let left fighter Tio Kibido. One championship Magaro, Napuena and Nabuisho Nagirama. Tigini Magaro, Aurane to the Yame, Fanoye Kazaboni. ဒီစနစ်တွေအားသာချက်အားနေချက်နဲ့အောင်းအဆန်ဖန်ရုံကိုရှုံနိုင်နေရှိတဲ့အချက်၃ချက်စာရီကိုစူးစိပြီးတော့ဒစ်ဆပ်ပေးတော့မှာပဲဖြစ်ပါတယ်။နံပါတ်၁ဖန်ရုံရဲ့ဘောက်ဆင်းစကီး၁ချန်ပီယံရှစ်မစ်ဒဝေးတန်းမှာရှိတဲ့ဖိုက်တာတွေကတော့နဘန်းနဲ့ဘီဂျီဂျီကြောင့်ပိုနာမည်ကြီးတတ်ကြပါပဲ။ဖန်ရုံကတော့ဘောက်ဆင်းဘက်ဂရောင်းကနေတက်လာတဲ့ဖိုက်တာတယောက်ဖြစ်လို့ကီအိုနဲ့ပြို
က်ထားခဲ့တာပါအဆိုပါပွဲစဉ်တွေမှာနောက်ဆုံးအချီတီသွားစရာမလိုပဲပထမအချီဒုတိယအချီတွေမှာတွေပွဲဖြတ်နိုင်ခဲ့တာလည်းရှိပါတယ်တခုတတိချက်အမှာကတော့သူရရှိခဲ့တဲ့ KO ပွဲစဉ်တွေကတော့ One Championship မှာရရှိခဲ့တာမဟုတ်ပဲရခိုင်တရုတ်နိုင်ငံက Promotion တွေမှာကစားတော့ကရရှိလာခဲ့တာပါဒါကြောင့်လက်ရှိ One Championship လို့အစဉ်တန်းမှာလက်ရည်2 Fighter တွေနဲ့ရင်ဆိုင်ရတဲ့အခါမှာကတော့သူရဲ့ Striking Skill ကတော့ထင်တယ်လို့အလုပ်ဖြစ်မနေပြန်ပါဘူးတပတ်ကရင်ဆိုင်ရမယ့်ပြိုင်ဘက်ကလည်းနင်းနေရရဖိုက်တာမဟုတ်ပဲကျွန်တော်တို့ရဲ့ weight down တစ်ခု champion ဟောင်းကြီးအောင်အောင်အစံဖြစ်နေပြီတော့နောက်ပိုင်းနှစ်တွေမှာ striking skill ကောင်းတွေကိုပြသထားနိုင်တယ်ကိုလည်းတွေ့မြင်ခဲ့ရပါတယ် online ရဲ့ပြိုင်သက်တွေကတော့အောင်အောင်အစံရဲ့လက်သီးထိုးချက်တွေထိုးချက်တွေကိုယုံကြည်မှုအပြည့်အဝရှိနေကြသလိုအောင်အောင်ကိုယ်တိုင်ကလည်း power ကြီးပြီးတော့ခွန်အားကောင်းပါတယ်ဆိုတဲ့ heavyweight down fighter တွေကိုမူးဝေတော့အောင်ထိုးပြနိုင်ခဲ့တဲ့အထိလက်စွမ်းကောင်းတွေကိုပြသထားခဲ့တဲ့ one championship က fighter ကောင်းတစ်ယောက်ပါဒီလိုမျိုးလက်သီးချင်းရှင်ထိုးမယ်ဆိုရင်တော့ fan round အနေနဲ့ကျွန်တော်တို့အောင်အောင်အဆန်းရဲ့ striking skill တွေကိုကြော်ဖြတ်ပြဖို့ဆိုတာမလွယ်ကူနေပါဘူး။ဒါကြောင့်သူ့ရဲ့ striking skill ကတော့အောင်လာနဲ့ပွဲစဉ်မှာအလုပ်ဖြစ်နိုင်ခြင်းနဲ့နေပြီးတော့လက်သီးချင်းရှင်ထိုးမယ်ဆိုရင်တော့ကချင်သားကြီးကပဲအသာရဖို့များနေတာပါ။တစ်ချက်ထောက်ပြစရာရှိတာကတော့အသက်အရွယ်နဲ့တက်လုံးပိုင်းပြပြီးအသက်29နှစ်သာရှိသေးတဲ့ fan round အနေနဲ့38နှစ်အရွယ်အောင်အောင်အဆန်းကိုတက်လုံးကောင်းကောင်းနဲ့ခံပြီးတော့ကစားပြမယ်ဆိုရင်တော့နောက်ပိုင်းအချီအောင်လာတက်လုံးကြချိန်မှာပွဲတင်ပြနိုင်ခဲ့မယ်ဆိုရင်တော့ဖန်ရုံးကတော့အောင်လာအစံကိုအနည်းရှိတွားနိုင်ပါလေ။နံပါတ်1မိထားလို့မရတဲ့ဖန်ရုံးရဲ့ segmentation 9ပွဲမှတ်တမ်းတွေဖန်ရုံးကတော့ဘောင်စင်နောက်ခံကနေလာရလို့ဆိုပေမဲ့သူ့ရဲ့ segmentation 9ပွဲမှတ်တမ်းကတော့ KO မှတ်တမ်းထက်နှစ်ဆတန်လုံးနေတာပါ။စုစုပေါင်းကစားထားခဲ့တဲ့16ပွဲမှာ10ပွဲကို segmentation နဲ့အနိုင်ကစားထားခဲ့တာကြောင့်50ရာခိုင်နှုန်းသောပွဲစဉ်ကို segmentation နဲ့နိုင်ထားတယ်လို့ကောက်ချက်ချနိုင်ပါတယ်။သူရဲ့ segmentation 9ပွဲမှတ်တမ်းတွေကိုပြန်ကြည့်မယ်ဆိုရင်လည်းမတူညီတဲ့ချုပ်ကွက်၄၅ခုနဲ့အနည်းရှိထားခဲ့တာဖြစ်ပြီးဒီမှတ်တမ်းမှတ်ရာတွေကတော့ fan round ရဲ့ demand scale ဘလောက်ကျွေးဝနေတယ်လဲဆိုတာကိုလည်းဖော်ပြနေတာပါဒါပေမဲ့ fan round ကတော့ one championship မှာအဆိုပါ segmentation 9ပွဲတွေရရှိအောင်ဆွမ်းဆောင်ပြနိုင်ခဲ့တာမျိုးမဟုတ်ပဲတရုတ်ပြည်တွေပြိုင်ပွဲတွေမှာသာရရှိလာခဲ့တာပါ grappling နဲ့ပတ်သက်ပြီးတော့သူရဲ့အားနည်းချက်တစ်ခုကိုထုတ်ပြပေးရမယ်ဆိုရင်တော့ကိုယ့်ထက် demand scale တာတဲ့ fighter တွေကိုရှိန်နေတာကြောက်နေတာစတဲ့အချက်တွေကိုတွေ့မြင်ခဲ့ရပါတယ်ဖန်ရုံးကတော့ one championship ပွဲဥထွက်ပွဲစဉ်မှာတင် segmentation နဲ့ရှုံးနေခဲ့တာဖြစ်ပြီးတော့တိုက်တိုက်ဆိုင်ဆိုင်ပဲမြန်မာပြိုင်သက်တွေရဲ့အချစ်တော်ကြီး rongရ divider ကိုပဲရှုံးနေလိုက်ခဲ့တာပါအဆိုပါပွဲစဉ်ကိုပြန်ကြည့်လိုက်မယ်ဆိုရင်တော့ rongရ divider လို့ fighter ကိုလွယ်လွယ်ကူကူနဲ့တိုက်ကြောင်ပေးခဲ့ရတာဖြစ်ပြီးတော့ပထမအချီမှာတင် rongရ divider ကချုပ်ကွက်နဲ့ပွဲသိမ်းပြသွားခဲ့တာပါrongရ divider ရဲ့ BJJ ကတော့ကောင်းလွန်နေလို့နိုင်တာဖြစ်ပေမဲ့ဖန်လုံးရဲ့တိတ်ကောင်းကောက်ွယ်မှုကတော့မေကွန်းထုတ်စရာဖြစ်နေခဲ့တာပါ rongရ divider ကိုရှုံးနေပြီးတဲ့နောက်ကစားတဲ့ပွဲစဉ်မှာကတော့ sharif mohammed နဲ့ရင်ဆိုင်ခဲ့ရတာဖြစ်ပြီး segmentation နဲ့ပြန်နိုင်လာခဲ့တာပါ rongရ divider နဲ့ပွဲစဉ်က segmentation ရှုံးပွဲကိုပြန်ချင်ဖြစ်နိုင်တယ်လို့ဆိုနိုင်ပေမဲ့ပြိုင်မဲ့ fighter ကတော့ one championship ရဲ့ထိတ်တန့် fighter တယောက်မဟုတ်နေပြန်ပါဘူးသူထက်နမန်စကီနိုင်တဲ့မိုဟာမက်ကို ground မှာအသာစီးကစားပြနိုင်ခဲ့ပြီးတော့အနိုင်ယူပြခဲ့တဲ့အချိန်ဖန်ရုံးကတော့ grappling skill တူတူတန်တန်ရှိတဲ့ fighter နဲ့ကစားရတဲ့အချိန်မှာဆိုရင်ရုန်းကန်နေရတတ်ပါတယ်။နောက်ဆုံးကစားထားခဲ့တဲ့ Vitaly Bidash နဲ့ပွဲစဉ်မှာဆိုရင်အကောင်းဆုံးပုံစံနဲ့ကစားနိုင်ခဲ့ပေမဲ့သူ့ရဲ့အမတ်တစ်ချက်ကြောင့် segmentation နဲ့အယုံပေးခဲ့ရတာပါ။ဒ
ဒီတော့အောင်လာအဆန်းရဲ့ grappling skill ကတော့ဒီပွဲရလက်အပေါ်မှာအများကြီးမီတီနေပြီးတော့အောင်လာသား ground game မှာကောင်းကောင်းကစားပြနိုင်မယ်ဆိုရင်တော့ fan run ကိုအတားရနိုင်ချေလဲမြန်နေတာပါအောင်လာရဲ့နောက်ဆုံးပွဲစဉ်မှာ ground game တော့မရောက်လိုက်တာကြောင့် BGG ဘလောက်ထိတက်လာတယ်လဲဆိုတာကလည်းမှန်းဆဖို့ခက်နေတာပါဒါပေမဲ့အောင်လာရဲ့ ground skill တွေအရင်ကတည်းကတိုးတက်လာနိုင်ချေရှိတာဖြစ်ပြီးတူတူတန်တန်လုံးနိုင်မယ် fighter တွေဆိုရင်ရုန်းကန်နေရတဲ့ fan run အနေနဲ့ဒါပေမဲ့စကီကိုဘလို့ပြစ်စင်လာအောင်မလဲဆိုတော့ကလည်းစိတ်ဝင်စားဖို့ကောင်းနေတာပါနံပါတ်3ဖန်ရုံးရဲ့အသက်အရွယ်အတွေ့အကြုံနဲ့ပွဲမတန်ဖန်ရုံးကတော့လက်ရှိအချိန်မှာအသက်29နှစ်ရှိပြီဖြစ်နေတာကြောင့်ခစားသမားဘဝအကောင်ဆုံးအချိန်ကိုရောက်ရှိနေပြီလို့ဆိုနိုင်ပါတယ်ပွဲအတွေ့အကြုံအရကတော့16ပွဲကစားထားခဲ့တာဖြစ်ပြီး1 championship မှာကတော့4ပွဲအထိကစားထားတာကိုလည်းတွေ့မြင်ခဲ့ရပါတယ်2016ခုနှစ်ကတည်းက2018ခုနှစ်အထိဖန်ရုံးရဲ့ရွှေရောင်နေဆွဲတွေလို့ပြောရမှာဖြစ်ပြီးစတဲ့ဘွဲစတိုင်နိုင်ဘွဲတွေရရှိခဲ့တာဖြစ်သလို segregation နဲ့ KO ကိုတလက်စီယူရင်းနဲ့ကစားသမားဘွဲအစင်းမြင့်တက်လာခဲ့တာပါ one championship ကိုပြောင်းလဲတဲ့အချိန်မှာကတော့ပြိုင်ဘွဲအစင်အတန်းရာထိတ်တန်း fighter အနေနဲ့မရက်တည်နိုင်ခဲ့ပဲလက်ရှိ middleweight တန်းရဲ့အလေအလက် fighter တယောက်ဖြစ်ရက်တည်နေတာပါပွဲအတွေ့အကြုံကတော့ MMA fighter တယောက်တွေအစင်ပြေတဲ့အတွေ့အကြုံမျိုးဖြစ်ပြီးတော့မတူညီကွဲပြားတဲ့ fighter တွေကိုရင်ဆိုင်ခဲ့ပြီးပါပြီ16ပွဲတိကစားထားရပေမဲ့ pro ကစားသမားဘွဲပထမဆုံးပွဲစဉ်နဲ့နောက်ဆုံးပွဲစဉ်ကို middleweight တန်းရဲ့ champion Rainier Dureda နဲ့ middleweight တန်းရဲ့ champion ဟောင်းကြီး Vitaly Bidash တို့ကိုရှုံးနိမ့်ထားခဲ့တာပါ။တစ်ဖက်ရင်ဆိုင်ရမယ့်အောင်လအဆန်းကလည်းအသက်38နှစ်ရှိနေပြီဖြစ်နေတာကြောင့်အကြဘက်ကိုရောက်နေပြီလို့ဆိုနိုင်တာဖြစ်ပြီးလှုပ်ရှားမှုနဲ့လင်မြန်မှုပိုင်းမှာ fan run ကတော့အသားရရှိဖို့တည်ကြနေတာပါ။ fan run အနေနဲ့အောင်လရဲ့ power လက်သီးတွေကိုအဓိကဂရုစိုက်ရဖို့ရှိနေပြီးတော့ကျော်ဖြတ်ပြနိုင်မယ်ဆိုရင်တော့အလဲထိုးခံရမယ့်အခြေအနေကနေရှောင်းတိန်နိုင်မယ်လို့ရေပူရအပြည့်လို့ဆိုနိုင်ပါတယ်။အတွေ့အကြုံပိုင်းနဲ့ပွဲမှာတန်းပိုင်းမှာအောင်လအဆန်းကများစွာတလွန်နေတာကိုတွေ့မြင်ခဲ့ရတာဖြစ်ပြီးချန်ပီယံစုစိန်ခေါ်ပွဲတွေကာကွယ်ပွဲတွေလို့ထိတ်တန့်ပိုးစင်တွေကစားခဲ့မှုတွေအောင်လအဆန်းအနေနဲ့ပြိုင်ဘက်တစ်ယောက်ကိုဘလို့ချင်းခဲ့ရမလဲဆိုတာကလည်းကောင်းကောင်းကြီးသိပြီးတော့နားလည်ထားမှာပါ။ဒါ့အပြင်အောင်လအဆန်းရဲ့ပွဲအတွေ့အကြုံတွေနဲ့ training တွေမှာလေ့ကျင့်ပေးနေတဲ့ဒီပြ Henry Hoof တို့လို့ဆရာကောင်းတွေလည်းပိုင်ဆိုင်ထားခဲ့တာကြောင့်ဒီဘူဟာဘိုင်းမှာအောင်လကိုဖန်ရုံအနေနဲ့ရှင်နိုင်မှုတော့ခင်းရင်ပါလိမ့်မယ်ဖန်ရုံရဲ့အားနေချက်တခုကိုထုတ်ပြပေးရမယ်ဆိုရင်တော့တနေ့ကြောကြာပွဲဝင်နေတဲ့အချက်ဖြစ်ပြီးပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလကတည်းကထိုးသက်ထားခြင်းတော့မရှိသေးတာကိုတွေ့မြင်ခဲ့ရပါတယ်ဒါပေမဲ့ပွဲဝင်တိုင်းလက်စွမ်းကြမယ်လို့ပြောလို့မရပဲ Vitaly Bidash နဲ့ Angela Lee တို့ဆိုနှစ်နှစ်သုံးနှစ်ပွဲဝင်ခဲ့ကြပေမဲ့ပိုကောင်းတဲ့ဆွမ်းဆောင်ရည်တွေကိုပြတ်တက်ပြီးတော့ပြိုင်မဲ့အသီးသီးကိုအနိုင်ပြတ်လာခဲ့တာပါဖန်ရုံးအနေနဲ့ပွဲမကစားခဲ့တဲ့တနစ်ကျော်ကာလာထဲမှာ training တွေကိုတည်တည်ချာချာလှုပ်ဆောင်ပြီးတော့ပြင်ဆင်ထားနိုင်ခဲ့မယ်ဆိုရင်တော့တေချာပေါက်အောင်လာအဆန်းကိုဒုက္ခပေးနိုင်မှာပါအောင်လာကတော့ November လကမှပွဲထိုးရတာဖြစ်နေတာကြောင့်ပွဲနဲ့ထိတွေ့မှုတွေများနေခဲ့လို့ဖန်ရုံးအတွက်တတိထားရမယ့်အချက်လို့လဲဆိုချင်ပါတယ်တရုတ် fighter ဖန်ရုံးအနေနဲ့အောင်လာအဆန်းနဲ့ပွဲစဉ်မှာ ground mind ကိုတွောဖို့ပြင်ဆင်တာလောက်ပြီးတော့အောင်လာရဲ့ ground skill တွေကိုလည်းပြသနိုင်မယ့်ပွဲစဉ်လို့ယူဆမိပါတယ်မေလာမှာချင်းမတော်မယ်အမေရိကပရိုင်တန်ပြိုင်ပွဲမှာပါဝင်ကြီးနေတယ်လို့ဆိုထားခဲ့တဲ့အောင်လအဆန်းအနေနဲ့ဒီပွဲကိုအနိုင်ရှိခဲ့မယ်ဆိုရင်တော့ပရိုင်တန်မှာပွဲထိုးရနိုင်ခြေလည်းရှိနေတာပါမစ်တယ်ဝိတ်တန်းအတွင်းမှာကလည်းအခြားသောထိတ်တန်းဖိုက်တာတွေဖြစ်တဲ့ Vitaly Bidash အဘာဒူလာရဲ့တို့လိုရုရှားဖိုက်တာတွေရှိနေသေးတာကြောင့်အောင်လအဆန်းအနေနဲ့ဖန်ရုံးကိုအနိုင်ရှိခဲ့မယ်ဆိုရင်တော့ Rainier Dureda စီကချန်ပီယံခပ်ပတ်ကိုစင်ကာပူဆိုတာကတော့ဖြစ်နိုင်ခြေနေပါသေးတယ်လို့ဆိုချင်ပါတယ်ခင်ဗျာဒါပေမဲ့ပွဲစီစဉ်သူတွေအပေါ်မှာဘူတီနေပြီးတော့အောင်လကတော့ဖန်ရုံးကိုနိုင်ခဲ့ပြီးနှစ်ပွဲဆက်နိုင်လို့ချန်ပီယံစုကိုစင်ကာပူပေးမယ်ဆိုရင်တော့ပွဲကစားရနိုင်ခြေလည်းရှိနေတာပါဖန်ရုံးကလည်းအောင်လအဆန်းလိုဖိုက်တာကိုအနိုင်ရှိသွားခဲ့မယ်ဆိုရင်တော့ထိတ်တဲစရင်ဝင်ဖိုက်တာတယောက်ဖြစ်လာမှာကြောင့်နေအောင်စလုံးတို့အရေးကြီးတဲ့ပွဲစဉ်ဖြစ်လာဖို့ရှိတာဖြစ်ပြီးစိတ်ဝင်စားစရာပွဲကောင်းတစ်ပွဲဖြစ်လာဖို့တော့တည်ကြနေတာပါဘလို့ပဲဖြစ်ဖြစ်ကျွန်တော်ဒီနေ့တင်ဆက်ပေးသောတာကတော့အောင်လအဆန်းအတွက်3ထားရမယ့်အချက်3ချက်ဖြစ်ပြီးဖန်ရုံးကလည်းအဆိုပါအချက်တွေမှာပြင်ဆင်လာဖို့တော့ရှိနေပါတယ်ပရိသတ်တွေကရောအောင်လအဆန်းကိုဘလို့အပိစကားတွေပြောချင်ပါတယ်ခင်ဗျာဒါမှမဟုတ်အောင်လအဆန်းကိုလည်းဘလို့မျိုးဗျူဟာတွေနဲ့ပြင်ဆင်သင့်တယ်လဲဆိုတဲ့ကိုယ့်ရဲ့ယူဆချက်တွေကိုကျွန်တော်ရဲ့ကိုမမလွတ်လပ်စွာမျှဝေပေးတော့လို့ရပါတယ်ခင်ဗျာကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ